高兴吧嘞？那个放小一点高兴。啊，慢了，慢了，哎。ကချင်လွတ်မြောက်ရေးတပ်မတော် KIA တပ်တွေဝိုင်းဝန်းပိတ်ဆို့ခံထားရတဲ့လွယ်ကျင်မြို့ပေါ်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဌာနဆိုင်ရာဝန်ထမ်းတွေဟာတရုတ်နိုင်ငံတဲ့ဖက်ပြေးတင်းရှောင်ဖို့ကြိုးပမ်းရမှာတရုတ်ဘက်ကလက်မခံဘဲပြန်မောင်းထုတ်ခဲ့တယ်လို့သတင်းရရှိပါတယ်။ကချင်ပြည်နယ်ပမောခရိုင်လွယ်ကျင်မြို့ပေါ်မှာရှိတဲ့စစ်တပ်ရဲနဲ့နေဆက်ကုံသွေးရေးဝန်ထမ်းတရာခန့်ဟာ KIA ရဲ့စစ်စင်ရေးကိုစိုးရိမ်ပြီးတရုတ်နိုင်ငံနဲ့ထွက်ပြေးခိုလုံကြဖို့ကြိုးပမ်းခဲ့ကြတာဖြစ်ပါတယ်။လွေကျေပမောလမ်းမကြီးတခြားကစစ်ကောင်စီစခန်းတွေကိုလွန်ခဲ့တဲ့2ရက်ခန့်ကစလို့ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီး2ရက်အတွင်းစစ်ကောင်စီစခန်း6ခုထပ်မင်းဲကိုသိမ်းပိုက်ခဲ့တာပါ။အဲ့ဒီထဲမှာမန်ဂျာရန်နဲ့လွေကျေမြို့အတွက်အဓိကရေးပါတဲ့အမှတ်366ရောယုံစခန်းကြီးနဲ့တခြားတပ်စခန်းတွေလည်းပါဝင်ပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲမှာ KIA က122မမဟောင်ဝေဇာအမြောက်နှစ်လက်နဲ့လက်နက်ခဲယံအများအပြားကိုလည်းသိမ်းဆည်းရရှိခဲ့ပါတယ်။ဒီကနေ့မနက်ပိုင်းမှာတော့ရော်ယုံအမြောက်တက်နဲ့ခုနှစ်မိုင်သာဝေးတဲ့နေဆက်ကုံသွေးမြို့လွယ်ကျေကို KIA ကဝိုင်းရံထားပြီးမြေတရုတ်ရဲ့ဖိအားကြောင့်မြို့ကိုဝင်ရောက်ပစ်ခတ်တိုက်ခိုက်တာမျိုးမရှိသေးဘူးလို့မြေပြင်မှာရှိနေတဲ့ KIA သတင်းရင်းမြစ်ကအီယာဝဒီကိုပြောပါတယ်။ဒါကတန်ကြီးကဖို့ကူအချက်နဲ့ကွန်တန်ကြီးဆောက်ဆက်အခြေတော်ကဝဲမတ်ပါငဲမတော်ဝဲမတ်ပါနာကွန်မူဝမူတယ်မတော်ချွတ်တက်ကြနာကွန်ကိုမြို့တော်ကတည်းကတရုတ်နိုင်ငံဘက်ကပြည်ဝင်ခွင့်မပေးတာကြောင့်စစ်ကောင်စီတပ်နဲ့ဌာနဆိုင်ရာဝန်ထမ်းတွေဟာလွယ်ကျေမြို့မှာရှိတဲ့ခလာရတလေးနှစ်တရင်တဲကိုပြောင်းဝင်သွားကြတယ်လို့လည်းရေးပြင်းသတင်းအရေးမြစ်တွေကပြောပါတယ်။လွယ်ကျေမြို့ဟာတရုတ်နိုင်ငံနဲ့အလွန်နီးကပ်နေတာကြောင့်တိုက်ပွဲဖော်ဆောင်မှုအဆင်မပြေသေးပဲနှစ်ဖက်တာဝန်ရှိသူတွေညှိနှိုင်းမှုလှုပ်ဆောင်နေတယ်လို့ KIA ဘက်ကပြောပါတယ်။စစ်ကောင်စီရဲ့စည်ရင်းတွေအရ2023ခုနှစ်ဧပြီလ1ရက်နေ့ကနေ2024ခုနှစ်မတ်လ15ရက်နေ့အထိလွယ်ကျေနေဆက်ကုံသွေးရေးစခန်းကအမေရိကန်ဒေါ်လာ139.194တန်းအထိကုန်သွယ်မှုပြုလုပ်ထားတယ်လို့သိရပါဗျ။အခုနှစ်မလအတွင်းဖားကန်မန်စီလိုင်ဇာဝိုင်းမော်မိုးမောက်တနိုင်စွန်ဘရာဘွန်ဒေတာတွေကစစ်ကောင်စီတပ်စခန်း40ကျော်ကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပါတယ်။